าดูดูแน่ๆเลยเอราเนี่ยอะโลมีเยอะชิเมียวอ่ะยังไลฟ์ไปแล้วมีไซต์เดอะโลမျိုးชีเอวและเอวอะโลမျိုးไลฟ์รีวิวใส่จันน่ะတော့အရန်ထွတ်ထွတ်ထူးကြီးတော့ရန်ရုံးကြီးတော့ဘလိုမျိုးဖြားတာမျိုးတွေပါတယ်တော့မဖြစ်တော့ဘူးเนาะမဖြစ်တော့ဆိုပေမဲ့ memory ရတော့အရင်တော့ပြန်မကောင်းတော့မှန်ညာနေရတော့အရင်လားမရှိဘူးခက်ခဲရတော့အရင်များပါတယ်ဘာဖြစ်လဲဆိုတော့ပေပေကလည်းအိမ်တော်ဦးစီးတယောက်ဖြစ်နေတဲ့အတွက်တာမီတာဖာလည်း၃ယောက်ပဲရှိရအဲ့တော့တောက်လျှောက်ပေပေကျမကြီးစားဖြစ်ပြီးခဲ့ရတောက်လျှောက်ကရှင်မင်းနဲ့မင်းမင်းနဲ့ပဲဒီစီးပွားရေးလုပ်ငန်းတွေအကုန်လုံးဦးဆောင်ခဲ့ရတာပေါ့နော်ကြည့်ပြသေးလားကြည့်ပြတယ်ဘာသာကြီးကြည့်ရောဘာသာဘာသာကြီးကြည့်ဘာသာကြီးပြောချင်နေရမှာလားအေးပေါ့အဲကွယ်လက်ကုန်ပဲဟိုဘယ်လိအာဒီကတော့ပုံပြီးဟုတ်ပြီဒီဘက်လားအမေအမေတမီးရရှင်မင်းသူအေးဟုတ်လားดูดูแน่ๆเลยเอราเนี่ยอะโลมีเยอะชิเมียวอ่ะยังไลฟ์ไปแล้วรีวิวไซต์เดอะโลမျိုးชีเอวและเอวอะโลမျိုးไลฟ์รีวิวใส่จันน่ะတော့ยังถွတ်ๆทุๆอยู่တော့ยังโยคะอยู่တော့โหโลမျိုးဖြားတာမျိုးတွေပါတယ်တော့မဖြစ်တော့ဘူးเนาะမဖြစ်တော့ဆိုပေမဲ့ memory ရတော့အရင်တော့ပြန်မကောင်းတော့ဘူးမှန်ညာနေရတော့အရင်လားမရှိဘူးเออပြောတော့ပြောတော့ဟုတ်လားတမီးလေးရောမင်းသမီးဖြစ်စေချင်လားဖြစ်သေးရပါဘူးဒီနေတော့အဲဟိုဘီကဖြစ်နော်ပြီးတော့ဘာဖြစ်စေချင်သေးလဲဘာဖြစ်စေချင်သေးလဲတမီးကိုအဖေရပါပါလဲဆိုအာအဲ့လိုမျိုးဖြစ်စေချင်တာကတော့ဖေဖေကငငယ်လေးကလေရှင်မင်းတဘောအလုပ်ချင်လဲရှင်မင်းလုပ်ချင်တာအကုန်ပေးလုပ်တယ်မမေရတာဘလိုဘလိုတွေလုပ်ပေါ့နော်လိုက်ပြီးတော့ညီပေလမ်းပြတွေနဲ့ဥဆောင်ပေးတာပေါ့ဖေဖေကတော့ရှင်မင်းစိတ်ကြိုက်ပဲလုပ်ချင်တာလေတမီးရချက်တာဟုတ်ချက်တော့တူဒီတော့တမအဲဆရာမလုတ်ခိုင်းပါလားမင်းသမီးလုတ်ခိုင်းပါဆရာမဆရာမအဆရာမလုတ်ခိုင်းတယ်ဆိုတော့နောက်ခုလုံးပေါ့လေအေးလုတ်ခိုင်းတော့လုတ်ခိုင်းပါပေါ့မင်းသမီးလည်းလုတ်မယ်ဆရာမလည်းလုတ်မယ်ရှင်မအနုပညာစားလုတ်ခဲရဖေဖေကျမအေးထိသွားကျမအေးချိုးတယ်သွားဆိုတော့အနုပညာကိုဖေဖေနဲ့တွေ့ပြီးမလုတ်ရဘူးလုတ်ခွင့်ကိုကောင်းကောင်းမရဘူးပေါ့နော်ဒါပေမဲ့အခုအချိန်မှာမီဒီယာတွေကနေပြီးတော့အခုလိုမျိုးဖေဖေနဲ့ရှင်မင်းနဲ့ကိုအင်တာဗျူးလေးလုပ်ပေးရတဲ့အကျိုးဆုံးရရတင်ပါတယ်ဝမ်းလဲဝမ်းသာပါတယ်ပြီးသက်ကိုလည်းချပြခွင့်ရတာပေါ့နော်အဓိကကတော့ဖေဖေအတွက်ကတော့ဟိုတန်ရှင်းရေးပေါ့နော်ဖေဖေရဲ့တကူရေးတန်ရှင်းရေးကဖေဖေရဲ့တကူရေးတန်ရှင်းရေးကိုယ်တိုင်လုပ်လို့ဘလို့မှအဆင်မပြေတော့ဘူးမလုံနိုင်တော့အဲ့ဒီအတွက်ကိုတကူရေးတန်ရှင်းရေးကတော့မမေနဲ့တမီးနဲ့ကတော့လျှောက်မပြစ်မနေအရန်သတိထားပေးရတယ်တကူရေးတန်ရှင်းရေးရောစာရေးတော်ရေးရောပေါ့နော်ဖေဖေကဘာမှလို့ထမင်းစားဖို့အချိန်ဆိုတာတည်းအဲ့လိုဘိုက်စာရင်တော့တခါတလေပြောတယ်တခါတလေမှပြောတော့တယ်အရင်အခုနောက်ပိုင်းနေဆိုတိတ်ပြီးတော့စားမယ်ရိပါတိတ်မပြောတော့ရေးဆိုလို့ရှိရင်လည်းလေမနဲ့မိုးလင်းနေရဖေးရေးတော့အဲ့လိုမျိုးတတိရတဲ့အချိန်ပေါ့မမေနဲ့ရှင်မင်းနဲ့ကလေအဲ့လိုအားတဲ့အချိန်တော့မရှိဘူးတကယ်တမ်းမမေနဲ့ရှင်မင်းနဲ့ဆိုလို့ရှိရင်မျက်နှာတွေ့ပြီးတော့စကားမပြောပြဘူးအဲ့တော့တောက်လျှောက်ကဒီ class time နေရာလဲတောက်လျှောက်မမေကလည်း bakery လုပ်နေရဆိုတော့မုန်းလုပ်ငန်းနေရာလဲတောက်လျှောက်လုပ်ဖြစ်နေအသက်တောင်ကောင်းကောင်းမရှိဘူးပြဘူးအမေအိတ်ကြတဲ့မှာမှဖေဖေကျမကြီးအတွက်ကိုလုံးဝမနှမိုးလင်းနိုင်တဲ့မျက်နှာသစ်သွားတိုက်ပြီးလို့ရှိရင်လေ့ကျင့်ခန်းတွေလုပ်အဲ့လိုမျိုးတွေရတော့ပုံမှန်တော့မဖြစ်မနေလုပ်ဖြစ်တယ်ပင်မန်းတော့ပေါ့နော်ပုတ်ပင်မန်းတော့ပေါ့ရှင်မင်းနဲ့မမင်းနဲ့ရတော့ဟုတ်မနှက်ဆိုလို့ရှိရင်တော့ပုံမှန်ကဖျားရွှေခိုးဖြစ်တယ်ပြီးသွားရင်နေတိုင်းတော့မဟုတ်ပေမဲ့လေအဲ့လိုတပတ်မှာ3ခါလောက်ဒါမှမဟုတ်လို့ရှင်လဲ2ခါလောက်တော့လေ့ကျင့်ခန်းတွေလုပ်ဖြစ်တယ်နေတိုင်းကြတော့လေမေမေလဲလုပ်ပေးတာပေါ့နော်မေမေလဲလုပ်ပေးရယ်ရှင်မင်းတက်လဲမေမေတက်လဲတော့အဲ့လိုပုံမှန်လုပ်ဖြစ်တယ်အဲ့လိုမျိုးလေ့ကျင့်ခန်းအိမ်မှာလေအိမ်ကလဲ30ခိုင်းပေါ့နော်ကိုယ့်ရဲ့ပစ္စည်းတွေနဲ့ဝတ်စားရည်နဲ့ဗားရည်နဲ့ပရီဝေါကရည်ပြည့်နေတော့လေ့ကျင့်ခန်းလုပ်ရတာတခါကြောက်ရှင်နည်းနည်းလေးတော့နှောက်ရှက်ဖြစ်တယ်ဒါပေမဲ့ရသလောက်တော့အကျော်ဆန်းပါဆန်းတော့လုပ်ပေးဖြစ်ပါတယ်ဟုတ်ခက်ခဲရတော့အရင်များပါတယ်ဘာဖြစ်လဲဆိုတော့ဖေဖေကလဲအိမ်တော်ဦးစီးတယောက်ဖြစ်နေတဲ့အတွက်တာမီတာဖာလည်း၃ယောက်ပဲရှိရအဲ့တော့
ดาวชาวเปเป้จ๊ะมาเอซาဖြစ်ပြီးခဲ့ရာดาวชาวကရှင်မင်းနဲ့မမင်းနဲ့ပဲဒီစီးပွားရေးလုပ်ငန်းတွေအကုန်လုံးဦးဆောင်ခဲ့ရတာပေါ့နော်အဲ့တော့ကြိုးစားတဲ့နေရာမှာသူများရဲ့ထက်ပို့ပြီးတော့နှစ်ဆမကောက်ပို့ကြိုးစားရတယ်ပို့ပြီးတော့လဲပင်ပန်းနေအခုဒီดาวชาวมาဆိုလို့ရှိရင်ရှင်မင်းတို့24နာရီတောင်မှกว่าအဲ့လိုမရက်မနာပေါ့အဲ့လိုดาวชาวအလုံးလုံးဖြစ်တယ်မမေကလည်းဟိုးရင်နှုံနေရသူကအဲ့လိုအလုံးလုံးရတာရန်ဝါဒနာပါတာအလုံးလုံးနေရာမှာပျော်တယ်ဆိုတော့ပို့ပြီးတော့လုတ်ချင်သွားတာပေါ့เนาะအခုဒီလိုကာလမှာအလုတ်တွေကိုအလုတ်တွေကသူများရဲ့ရန်နေရဆိုပေမဲ့ကိုရီးယားရန်နေလို့ဘယ်လိုမှအဆင်မပြေဘူးမဖြစ်မနေ run ရမယ်။အော်စူးစားရမယ်ပြီးတော့ဖေဖေရဲ့ဈေးဘိုးတွေရှိတယ်လေဈေးဘိုးတွေကဘယ်လိုမှထားထားလို့မရအောင်တစ်လောက်တစ်သိန်းနှစ်သိန်းဆိုတာရှိတာဆိုတော့ဈေးဘိုးကြီးလည်းဖြစ်မနေစူးစားဖြစ်ပါတယ်ဟုတ်အဖေဖေကဖြစ်တာကလွန်ခဲ့နှစ်လောက်ခရရပါတော့เนาะလက်အကြီးမကြီးမဟုတ်ပေမဲ့အဲ့ရုံနဲ့ကတစ်ခေါက်ဖြစ်တယ်ဆက်ဆံမှုပြောင်းလဲတာရေကတော့အများကြီးပေါ့ငငယ်တုန်းကကျတော့ရှင်းပြမပတ်ဝန်းကျင်တွေအကုန်လုံးကရှင်မင်းကိုဆိုလို့ရှိရင်ကျတော့အမှုပညာလောကရဲ့မှာဖေဖေကအရန်နာမည်ကြီးရအောင်အဲ့တော့အရန်ဟိုဖူးဖူးမှုတ်ခဲ့တယ်အချစ်ခံခဲ့ရတယ်ဒါပေမဲ့အရွယ်ကြီးလာတဲ့နောက်ပိုင်းကျတော့ဖေဖေကျမကြီးချိုးတဲ့သွားတာလည်းပါတယ်ဖေဖေကလည်းအရင်တုန်းကဟိုနှုတ်အေးတော့လေတိတ်ပြီးတော့နောက်ပိုင်းရှင်မင်းလူကြီးဖြစ်တဲ့အချိန်မှာတော့စက်ဆံမှုတွေကတော့အရင်လောက်တော့မနှွေးထွေးတော့ဘူးပေါ့နော်။နည်းနည်းအေးဆက်သွားတယ်ဆိုပါတော့ဟုတ်ကဲ့ပါ။ဟုတ်ကဲ့။ဟေးဒီသူပါ။အဲ့ဆေးသာ။တမန်ရိုင်းဖြစ်နေပြီမဟုတ်လား။ဟေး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 ။အားရိုက်ချင်တယ်ဖေဖေနဲ့လေအဲ့လိုမျိုးဘာလို့ဆိုတော့ဖေဖေပြောတဲ့အတန်ပုံစံတွေကိုရမ်းတော့ကြရဲ။ဒါပေမဲ့ကိုကကျတော့အဲ့လိုကြီးလိုင်းမလောက်တတ်ဘူးပေါ့နော်။အဲ့လောက်ကြီးတော့အဲ့လိုမျိုးမပြောတတ်ဘူး။ပြင်းရဆိုလို့ရှင်တော့အဲ့လိုအများကြီးတယောက်ဆောင်ကြည့်ခြင်းနဲ့အဲ့လိုဆန်းဆန်းပြပြ character တွေအရင်လုံးကြည့်ခြင်းနဲ့အဲ့လိုထူးထူးခြားခြား character တွေအဲကွာလက်ကုန်ပဲအေးမနေလို့ရှင်လေရုပ်ရှင်ကားတွေဘာကြီးပြစ်သေးလားကြီးပြစ်တယ်ကြီးပြစ်တာဘာကားကြီးကြီးရောဟာသာဟာသာကားကြီးကြီးဘာဟာသာကြီးပြောခြင်းနေရမှာလားအေးပေါ့ပြင်းရတယောက်ဆောင်နေတင်ပေးအမျိုးတေးဥဆောင်ဘယ်လိုပုံစံမျိုးတင်ပေးခြင်းတော့အင်းအများကြီးအများကြီးအများကြီးဘယ်ဒီနေ့မှစကားရင်းအများကြီးပြောနေတာအမြဲနေတိုင်းအင်တာဗျူးလုပ်ရမှာဟုတ်တယ်နေတိုင်းအင်တာဗျူးလုပ်ရမှာလို့ပဲပပရလေအဲ့လိုအင်တာဗျူးလာတာတော့ပြောတော့အဲ့လိုလာပြီးတော့လူတွေရုပ်ရှင်လောကလူတွေပေါ့နော်အဲ့လိုလာတာလို့ဆိုလို့ရှိရင်အရန်ပြောတာပြီးတော့အဲ့လိုချိန်ကြောက်လို့ရှိရင် brain ကလေလုံးဝ memory ဖြစ်ပြီးတော့အရန်မှတ်မိရယ်အရန်လည်းမှတ်နိုင်တယ်ဒါပေမဲ့ကျန်တဲ့ချိန်ကြောက်မမေ့တဲ့ရှင်မင်းနဲ့ကြောက်လို့ရှိရင်လေစကားလည်းမပြောဘူးတကယ်အဲ့ဒါတော့ဟုတ်တယ်ဝမ်းနေရဆုံးချိန်အခုချိန်နေရှင်မင်းနဲ့မမေ့နဲ့ဝမ်းမှတ်မိသေးဘူးရှင်မင်းကိုလည်းအမေလို့ခေါ်ရင်ခေါ်တယ်မမေ့ကိုလည်းသမီးလို့ခေါ်ရင်ခေါ်တယ်သမီးတို့နှစ်ယောက်ကိုတော့ဘလုံးကအဲ sorryသမီးတို့ကတော့ခုချိန်ကြီးမေ့နေတော့မယ်။ဒါပေမဲ့ကျန်တဲ့သူတွေကတော့တက်နိုင်ဘူးသူကြိုးစားပြီးတော့တတိထားပြီးမှတ်တယ်။ပျော်လဲပျော်တယ်လို့ချိန်နေ။အခုတော့ဒီမှာသိပြီလားသမီးမှန်း။သိတယ်သိတယ်။သိတယ်သိတယ်။ကဲသမီးတွေလည်းဘယ်သူလဲပြောပါ။ရှင်မင်းသူ။အေးမမေးလို့ဝမမမေးဘူးမေးတယ်။မနေပြောပြရတာ။ခုမမေးပါဘူး။ခုမမေးပါဘူး။เออเปียวละตัวนี้เออเปียวไปบ่เพิ่นซะไอ้หลูမျိုးเปเป้อ่ะเมินเนี่ยมาเนี่ยเหรอลิไอ้หลูเมมโมรีอ่ะวาผิดเนี่ยมาတော့ဒါကြီးကြောက်လို့ရှင်เปเป้อ่ะရှင်နေမှာလာမှတ်မိဘူးไอ้หลูอยู่တော့กะนากะนาผิดတယ်ဒါပေမဲ့အခုပြောเสียอายุอ่ะမှတ်မိပါတယ်เมมิနာမည်เฮ้ยอ๋อเมมิနာမည်เหรอเมมิနာမည်ဘီအရှင်မင်းနာမည်တင်ရင်မမင်းနာမည်မေ့မမင်းနာမည်တင်ရင်ရှင်မင်းနာမည်မေ့မမင်းနာမည်တော့မမေ့ပါဘူးဟုတ်တယ်မေ့ပါဘူးလူလေအမေမိုးမိုးတရားဖဲအဲအဲ့ဒါပေါ့မိုးတရားမလဲဟုတ်ကဲ့